လုံးမဲမင်္ဂလာပါဒီနေ့မှာတော့ဟဲလန်တို့ကထူးဆန်းနာပြီးပြသွားမယ်ဆိုတာကိုပြသွားမှာဖြစ်ပါတယ်ဆိုတော့အားလုံးပဲကြည့်လိုက်ရအောင်ပထမဦးဆုံးအနေနဲ့ one floor ကိုတွားကြမယ်ပေါ့နော်ဒါပြီးရင်တော့ပေါ့နော်ဒီပိတ်ထားတဲ့ခန်းကိုတွေ့ပါလိမ့်မယ် one floor ကိုရင်တော့ပေါ့နော်ဒီ yes scale ကိုတွားကြမယ်ဆိုတော့ဒီ police station ပေါ့အရင်သွားလိုက်မယ်တွားပြီးရင်တော့ဒီလိုမျိုးလေးတွေ့မယ်ပေါ့နော်ဒီလိုသပင်းလေးနဲ့ပြီးချောင်းဆိုးနေလို့ပေါ့နဲ့ချောင်းဆိုးနေလို့ပေါ့နော်အတန်လေးလေးနဲ့ဆိုးနေလို့တောင်းမှမှာရှင်ဒီလိုတော့ရောက်ကိုတွေ့မယ်ပေါ့နော်တွေ့မယ်အဲ့ဒီ school ဒီ one floor ကိုတွားမယ်တွားပြီးဒီဘက်ကဒီပေါ့နော်ဒီကိုတွားကြမယ်ပေါ့နော်ဒီထဲဝင်မယ်ပေါ့နော်တော့ဟဲလန်တို့ဆက်ပြီးတော့ဝင်ကြမယ်ဆိုတော့ဟဲလန်တို့ဒီမှာလည်းသူတို့၃ယောက်ကိုတွေ့ရပေါ့နော်ဒီ၃ယောက်ပေါ့နော်ဒီ၃ယောက်ပါပေါ့နော်စိုက်ကနေကြည့်ဒီ၃ယောက်ပါပြီးတော့ဟဲလန်အထင်အမြင်လေးကိုပြောပြတာပေါ့နော်သူတို့အကုန်လုံးကသူတို့ရုပ်လုံးကျန်နေတယ်ထင်ပါတယ်ဒါမဲ့ပေါ့နော်ဟဲလန်သူတို့ညောက်ကိုတော့မသိဘူးပေါ့နော်ဒါမဲ့ဟဲလန်သူတို့တွေကိုကြည့်ရတယ်လို့ပေါ့နော်သူတို့တွေကတော့ကြည့်ရတယ်လို့ပေါ့နော်ဒီကောင်ကတော့ဒီဟိုပါပေါ့နော်ဒီဘယ်လိုပြောဒီယာကူဇာမိုမိုဂူမီဆိုရဲဟာကလူခေါင်းဆောင်ပေါ့နော်ပြီးရင်ဒီကောင်ကတော့ဒီဟိုပါပေါ့နော်ယာကူဇာ office ပြီးဟေမာဝရီလာမသိဘူးတက်ထွန်းမတော့တမတ်ပါရှိအဲ့ကောင်လို့ထင်တယ်ပေါ့နော်ပြီးရင်ဒီနှစ်ယောက်ပေါ့နော်ဒီနှစ်ယောက်ကိုဟဲလန်တည်တယ်လို့ပြပြမယ်ပေါ့နော်အရေးဆုံးအနေနဲ့ဟဲလန်တို့ပြောပြထားကြမယ်ဆိုတော့ဒီထဲကိုတွားကြမယ်တွားပြီးရင်တော့ဟဲလန်တို့ဒီကျိုးကိုစကားကောင်းလေးပြောပြခံပွေးခါဝေးလိုက်မယ်ပေါ့နော်ဒီနှစ်ယောက်ကိုပေါ့နော်ရေဟိုဟန်စလိုက်ပါမယ်ပြီးရင်တော့ဟဲလန်တို့ဒီနားလေးကိုတို့ချလိုက်မယ်ပေါ့နော်ပြီးရင်တော့နှစ်ယောက်ဆုံးခံ with me လုပ်လိုက်မယ်ပြီးရင်ဒီနားလေးမှာဆက်ပြီးတော့ခေဆိုတော့ဟဲလန်တို့စစ်တောင်းမယ်စစ်ပါရှင်လိုက်မယ်โอเคဆိုရင်တော့ဟဲလန်တို့ခါရလိုက်မယ်ပေါ့နော်ခါရပြီးဒီနားလေးမှာချလိုက် oopsie ခါရထပ်ပြီးခါရလိုက်ပြီးတော့ဒီနားလေးမှာချပြီးရင် whole hands လိုက်မယ်ပြီးဒီနားလေးဒီမှာပေါ့နော်ဟဲလန်တို့ရှင်ကြည့်ရတယ်လို့ပေါ့နော်ကြည့်ရသူကိုဝေးခါလိုက်ပေါ့နော်အော်နောက်ကိုတော့ဟာโอเคဆိုတော့ဒီလူမျိုးကိုကြည့်လိုက်ပေါ့နော်တို့ရပေါ့နော်ဟဲလန်ထင်တာလေးကိုပြောပြရပေါ့နော်ဒါကတော့သူလို့ပဲထင်ပါတယ်ဒီတယောက်ကတော့ပေါ့နော်ဒီတယောက်ကတော့ဒီမှာချလိုက်မယ်ပြီးရင် wait လုပ်လိုက်မယ်မင်းကဒီမှာပေါ့နော်ဟဲလန်သူ့ကိုထင်တာတော့ပေါ့နော်ထင်တာလေးကိုပြောပြသူကပေါ့နော်ဒီဘေးဆုံးကဟာလေးလို့ထင်ပါတယ်ဒါမဲ့ပေါ့နော်ဟဲလန်ပေါ့နော်ဒီအလဲကပုံလေးကိုတော့မသိသေးဘူးပေါ့နော်ဒီနားလေးကဒီပုံလေးကိုတော့မသိပါဘူးပြီးတော့ဟဲလန်ဒီနားနှစ်ပုံကိုလည်းမသိပါဘူးဒီနှစ်ပုံကပေါ့နော်အဲ့ဒီတောက်ကြီးအဟောင်းနဲ့ပြီးတော့ဒီပေါ့နော်ဘယ်မှာပါလဲဒီ amusement ဆိုတာလားမသိပါဘူး AMUSE ပေါ့နော်ဒီကောင်လေးပေါ့နော် AMUSEMENT park အဲ့ဒါလေးကဒီ hat ပြောင်းနေတဲ့ hat master ဆိုတာလို့ထင်ပါတယ်ဒီအနက်ရောင်ပုံတွေအကုန်လုံးကတော့ဟဲလန်ထင်တာတော့သူတို့အကုန်လုံးကတည်သွားတယ်လို့ထင်ပါတယ်ပြီးတော့နောက်တစ်ခုကဟဲလန်ပြောချင်တာပေါ့နော်နောက်တစ်ခုကတော့အဲ့ဒီအကြောင်းတွေပဲဆက်ဆက်နေတဲ့တစ်ခုပါဆိုတော့ဟဲလန်တို့ညောက်ပြောင်းလိုက်မှာပေါ့နော်ဒီtop floor ကဒီအရိုးစု၄ခုရဲ့တို့အကုန်လုံးခေါ်ခဲ့လိုက်မယ်ဟဲ့ဒီမှာခေါ်ခဲ့လိုက်မယ်နော်ဆိုတော့ဆန်လို့တို့ရခေါ်ခဲ့ပေါ့နော် guess to me have me မင်းတို့9ယောက်လုံးလိုက်ခဲ့ပါလားအဲ့တို့ရဒီပေါ်မှာ4ယောက်ရှိရပေါ့ရှင်မှတ်ထားလိုက်တော့ပေါ့နော်ဒီအတန်လေးနဲ့ကြားရရင်တမ်းမှာပါရှင်
Okay ဆိုတော့ဒီနားလေးမှာဒီမှာပေါ့နော်ဒီမှာတစ်ခါရယ်ပေါ့နော်အဲ့အယိုးစု5ခုပေါ့နော်အဲ့အယိုးကောင်လေး5ခုอ่ะပေါ့နော်ဟဲလန်ထင်တာတော့ပေါ့နော်ခုနကအဲ့ဒီဟဲလန်တို့ပြခဲ့တဲ့ one floor ကဒီနားလေးကလို့စပူတုံပေါ့နော်ဒီကထင်တာပေါ့နော်ဟဲလန်အဲ့အယိုးစု5ခုอ่ะပေါ့နော်ဒီပေါ့နော်ဒီတည်သွားတဲ့လူ9ယောက်လို့ထင်ပါတယ်ပေါ့နော်ဒီ9ယောက်ပေါ့နော်ဒီ9ယောက်လို့ထင်ပါတယ်ဒီပေါ့နော်ဒီကောင်တွေကတော့အသက်ရှင်သေးလို့ပေါ့နော်ဒါပေမဲ့ဟဲလန်ဒီတည်သွားတာ9ယောက်ရှင်နေတာ9ယောက်ပေါ့နော်ဟဲလန်ကတော့ချင်းနေတဲ့9ယောက်တည်းတယောက်ကိုတော့မသိဘူးပေါ့နော်ပြီးတော့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးပဲကျေးဇူးတင်ပါတယ်ရှင်